ရှင်ဘုံမှာစေးကြောက်တွေ့ရှိကြတာကြောင့်ဖန်စီခံခဲ့ရတဲ့ဟစ်ဟော့ဆိုတော့အစ်ပေါင်းနဲ့သူတငယ်ချင်း၃ဦးကိုဗဟန်တရားရုံမှာစက်တင်ဘာလ၁ရက်နေ့နေ့လယ်ပိုင်းကရုံချင်းစစ်ဆေးမှုစတင်ခဲ့ပါတယ်။ပထမဆုံးချိန်ရုံချင်းမှာဂျမန်နှစ်ပတ်သားယူထားပြီးစစ်ဆေးတာတွေမရှိခဲ့ပါဘူး။အောက်ကလာဆက်ရှင်နေမနက်တနားလောက်ကရဲတပ်ဖွဲ့ဝင်တွေဟာညပိုင်းချိန်ချင်းတွေကိုပိတ်ဆို့
စုရရှိထားသူဖြစ်ပါတယ်တိုင်းဒေသကြီးချဲ့တပ်ဖွဲ့ကမော်တော်ယာဉ်တွေတွင်းမှုရေးစီဝါနဲ့ BNL ဖြစ်စေတဲ့ဒေါက်တာလက်နက်သေးဆောင်တာတွေကိုစစ်ဆေးဖို့ညပိုင်းချိန်တွေမှာရင်းနှီးကိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေပြုလုပ်လျက်ရှိပါတယ်အဲ့လိုစစ်ဆေးခဲ့ရမှာဩဂုတ်လ၁ရက်နေ့ကနေ၁၉ရက်နေ့ထိရန်ကုန်တိုင်းဒေသကြီးရှိခရိုင်၄ခုမှာမော်တော်ယာဉ်တွေတွင်းမှုရေးစီဝါဖမ်းဆီးရမိမှုစုစုပေါင်း၂၁ခုဖမ်းဆီးရမိခဲ့ပါတယ်ဒီလိုဖမ်းဆီးရမိသူတွေကပြစ်မှုကျွလို့သူ၄၄ခုကိုအရေးယူထားတယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်